မင်္ဂလာပါတကင်ကြီးတို့ေတဏ္ဍာကသတင်းစာတိုက်တစ်ခုမှာအလုလုတဲ့သတင်းနောက်တစ်ယောက်ဖြစ်ပြီးတဏ္ဍာတို့မျိုးဟာအမြဲကားပိတ်တက်တဲ့ကားပိတ်မျိုးတော်ကြီးတစ်ခုပဲဖြစ်ပါတယ်ကားရီကဘလောက်တောင်ပိတ်လဲဆိုရင်ညနေချိန်နာရင်မနေ့လောက်ထဲကကြိုးသွားရတဲ့အထိကိုဆိုးရွားလုံးပါတယ်တကယ်မှာတော့တဏ္ဍာလုလုနေတော့တဏ္ဍာစီကိုဘယ်ကမှမသိတဲ့စာတစ်စောင်ရောက်လာတယ်စာထဲမှာတော့လွန်ခဲ့တဲ့တစ်နှစ်လောက်ကဖြစ်ခဲ့တဲ့သူတို့မျိုးရဲ့မျိုးတော်ဝင်တည်ဆုံမှုမှာလူသားတရားခံတွေကိုတည်တယ်လို့တတ်တယ်တွေလည်းရှိတယ်လို့ရေးထားတယ်ဒါပေမဲ့သူရဲ့လုံခြုံရေးအရာမဖော်ပြနိုင်သေးပဲယခုစာကိုလည်းအမိဝတ်မောင်စောဆိုပြီးပဲရေးပို့လာတယ်ဒါနဲ့တန်တာလေးအရီတာကိုပြလိုက်ပြီးဒီအကြောင်းကိုသတင်းစာမှာထည့်သွင်းလိုက်တယ်။နမေကြီးမျိုးတော်ဝင်ရဲ့ဗဟေတိဖြစ်ပေါ်တည်ဆုံမှုဟာချက်ချင်းနမေပြန်ကြည့်လာပြီးတည်ဆုံသူရဲ့ဖခင်ကလည်းတန်တာကိုတော့လာမင်းနေပါပြီ။အခုဆိုရုပ်တံစီစဉ်တွေဆိုရှယ်မီဒီယာတွေမှာလည်းလူတွေကဒီအကြောင်းပဲပြောနေကြပြီးမောင်စောဘသူလဲဆိုတာကိုလည်းလူတိုင်းကသိကျင်နေရပါပြီ။တန်တာစီကိုလည်းလူသက်တရားခံတွေကမောင်စောဘသူလဲဆိုတာသိရဖို့ဖုံဆဲချင်းကြောက်လာတဲ့ပြင်တန်တာအင်ကိုပါဝင်တောင်းကျန်းသွားကြတယ်။ဒါအပြင်မနေ့ပြန်မနေ့မှာစားတောက်ဆိုင်တစ်ခုကိုမောင်စောနဲ့တူလာခဲ့ဖို့ချင်းချောက်ပြောဆိုခဲ့ကြတယ်။တန်တာလေးရဲတွေကိုအချိုးချောင်းပြောပြပြီးဘာလို့ရမယ်မသိတာနဲ့စားတောက်ဆိုင်မှာတယောက်တည်းလာစောင့်နေလိုက်တယ်။မတင်ကားစရာလူတွေလည်းရှိတယ်လို့ရဲတွေကလည်းတန်တာကိုကူညီဖို့ကင်းမုံချထားပြီးစောင့်နေကြတယ်။အဲဒီအချိန်မှာပဲတန်တာရှိတဲ့ထိုင်ကုန်းကိုလူတယောက်ကနေရာလုံးမရှိလို့ဆိုပြီးဝင်ထိုင်တယ်။ခဏကြာတော့သူတငယ်ချင်းနဲ့ဖုံပြောပြီးပြန်ထွက်သွားတယ်။ဒါကိုအားလုံးကမောင်စောလို့ပဲထင်သွားကြတယ်။တကယ်တော့အာကာကနိုင်ငံခြားကနေဘွဲရလာတဲ့အင်ဂျင်နီယာတယောက်ဖြစ်ပြီးဒီမျိုးကိုအလုပ်လုပ်ဖို့အတွက်အခုမှရောက်လာတာပါ။ရောက်ရောက်ချင်းပဲအင်တာဗျူးအောင်သွားပြီးအလုပ်ဝင်ရတော့မှမလို့အောင်ပွဲခံအကလေးကားလိုက်ကြပြန်တယ်။ညရောက်တော့အာကာကသူတငယ်ချင်းနဲ့ဘီယာလေးပါလေးကစ်ပြီးအခန်းကိုပြန်လာတယ်။အခန်းထဲရောက်မှသူတရိန်လုံးရှုပ်ပွားနေပြီးနောက်ကနေအစော်ခံလိုက်ရတာမို့နောက်နေမနက်မှဆေးရုံမှာပဲနိုးထလာရတယ်။အာကာတယောက်လည်းဘာဖြစ်လို့ဖြစ်သွားမယ်မသိပဲရဲသားကြီးကပြောပြမှသူ့ကိုအမိဝတ်ထားတဲ့မောင်စောလို့ထင်နေကြမှန်းသိလိုက်တယ်။အာကာလည်းသူကမောင်စောမဟုတ်ပါဘူးလို့ရှင်းပြပေမဲ့ရဲမှူးကြီးကမယုံတဲ့အပြင်တိတ်ဆုံးသွားတယ်မြို့တော်ဝင်ရဲ့အဖေကပါသူသားကြောင့်အတင်းတွေလာမင်းနေလို့အာကာလည်းတိုင်တွေပတ်နေပါပြီ။ဒါရင်မကသေးပဲစေယုံကစင်းနေနေမှာမီဒီယာတွေနဲ့ရဲတွေကိုဘာမှမပြောဘဲဒီမျိုးကထွက်သွားဖို့ဖုံးဆက်ပြီးချင်းချောက်လာလို့အာကာလည်းအတော်ကိုစိတ်ရှုပ်သွားတော့တယ်။နောက်တနေ့မှာတော့အာကာစီကိုတန်နာရောက်လာပြီးအာကာကမောင်စောမဟုတ်ဘူးဆိုတာကိုသတင်းစာရှင်းလင်းပွဲလုပ်ပြီးကြော်ညာပေးမယ်လို့လာပြောတယ်။အာကာကတော့တိတ်ဆုံးသွားတဲ့မြို့တော်ဝင်ရဲ့အဖေဖြစ်သူကိုအရင်ရှင်းပြခြင်းနဲ့ဆိုလို့တန်နာလည်းဖုံးဆက်ချင်းလိုက်ပြီးအာကာနဲ့တန်နာလည်းထွက်လာကြတယ်။ထွက်လာတော့လမ်းမှာတန်နာကမြို့တော်ဝင်အသက်ခံခဲ့ရတဲ့အကြောင်းတွေကိုအာကာကိုပြန်ပြောပြတယ်။အဲဒီအချိန်မှာပဲအာကာတို့ကားကိုဘေးကနေအရှင်ပြင်းပြင်းနဲ့ကားတစ်စီးကဝင်တိုက်တယ်။ဒါနဲ့တင်အားမြသေးလို့အရှိရရောအနောက်ရောလေးဘက်လေးလံညှက်တိုက်လိုက်ကြတယ်။ဘလို့ပဲလေးဘက်လေးလံညှက်တိုက်ပေမဲ့အာကာတို့ကားကလွတ်သွားတဲ့အပြင်လေးစီတစီအပြန်ရှင်မောင်းကြပြန်တယ်။လေးစီတစီဆိုပေမဲ့ဂျပန်ကားနဲ့မြန်မာပြည်ကတပတ်ရစ်ကားတွေကောတယ်လို့အာကာတို့ကားကဘာမှမဖြစ်ပဲကျန်တဲ့လေးစီလုံးပဲမှောက်သွားရပါပြီ။ဒီလိုနဲ့အာကာတို့လည်းမြို့တော်ဝင်ရဲ့အဖေအင်ကိုရောက်တော့မြို့တော်ဝင်ရဲ့အဖေဖြစ်သူပါတိတ်ဆုံးနေတာကိုပဲတွေ့လိုက်ရတော့တယ်။ရဲတွေကလည်းအာကာကအမိဝတ်ထားတဲ့မောင်စောဟုတ်မဟုတ်ဆိုတာကိုခေါ်မေးလိုက်ကြပြီးမောင်စောမဟုတ်ရင်အေးစိနေဖို့ပြောတယ်။အာကာကတော့ဒီမျိုးမှာလှုပ်ရှိလို့ဘယ်ကိုမှသွားမှမဟုတ်ကြောင်းပြောပြီးအခုဆိုအလုပ်ပါဆက်စင်းနေပါပြီ။အလုပ်စင်းတော့အာကာကိုကားပါကင်မှာလူတစုကလှုပ်ကြံကြပြန်တယ်။ဒါပေမဲ့ကံကောင်းလို့ဘာမှမဖြစ်ပဲကားနံပါတ်ကိုမှတ်ထားပြီးရဲတွေကိုတွားတိုင်တော့လဲဘာမှမလုပ်ပေးနိုင်လို့ဒုံရင်းကဒုံရင်းဖြစ်နေတယ်။ကိုပါလာကိုအေးစေးအလုပ်လုပ်နေပေမဲ့အသက်ပေးပါထိခိုက်လာတာကြောင့်အာကာလည်းဒီအရှုပ်ထဲကိုဝင်ပါဖို့ဆုံးဖြတ်လိုက်ပြီးနောက်ွယ်ကဘသူတွေလဲဆိုတာကိုစုံစမ်းဖို့စတင်ကြိုးစားတော့တယ်။အာကာကသူတို့ဖုန်းတွေကိုကြားဖြတ်နှားထောင်နေတယ်လို့ထင်တာကြောင့်ညမှာတော့တန်းနာစီကိုဖုန်းဆက်ပြီးသူကသူမောင်စောအဖြစ်နဲ့တပ်သေးတွေကို ATM ဆန်နားမှာလာယူဖို့ဖုန်းဆက်ပြောလိုက်တယ်။အာကာထင်တဲ့အတိုင်းပဲအာကာထားခဲ့တဲ့ဖိုင်တွေကိုလာယူသွားတာကြောင့်အာကာတို့လည်းနောက်ကနေလိုက်ကြည့်ကြတယ်။နောက်ကနေလိုက်ချောင်းလိုက်မှလူတယောက်ကနမေကြီး shopping mall တစ်ခုရဲ့ပိုင်းရှင်စီကိုတွားဖို့လိုက်ကြောင်းအာကာလည်းသိလိုက်ရတယ်။အဲဒီနောက်အာကာနဲ့တန်နာလည်းမြို့တော်ဝင်တည်ဆုံမှုကိုရှာဖွေစုံစမ်းကြည့်လိုက်တော့မြို့တော်ဝင်အကောင့်ထဲပေါ်နေတဲ့မြေအောင်ရထားလန်စီမံကိန်းနဲ့သက်ဆိုင်နေကြောင်းသိလိုက်ရတယ်။ဒါပြင်မြေအောင်ရထားလန်ကမြို့ရဲ့နမေကြီးဈေးဝယ်စင်တာတစ်ခုတရေတူရဲ့ရုံကန်နမေကြီးပိုရတိုက်တစ်ခုနဲ့စိန်တိုက်တစ်ခုရဲ့ကိုဖျက်သွားကြောင်းသိလိုက်ရတယ်။ဒီနေရာတွေရဲ့ပိုင်းရှင်တွေကထိတဲ့ကျဲတရေကြီးတွေပဲဖြစ်ပြီးမြေအောင်ရထားလန်နာဖော်ပြခဲ့ရင်သူတို့ရဲ့ပိုင်ဆိုင်မှုတွေဆုံးရှုံးရမှာကြောင့်မြို့တော်ဝင်ကိုတတ်ခဲ့တယ်လို့အာကာကလည်းကောက်ချက်ချလိုက်တယ်။ဒါပေမဲ့တထွေကြီးတွေကမြို့တော်ဝင်တည်ဆုံတဲ့နေ့ကအခြားနေရာတစ်ခုကိုခရီးထွက်နေတယ်လို့အလီပိုင်ပြထားတာကြောင့်အာကာတို့လည်းတထွေကြီးတွေစီးခဲ့တဲ့ကားကိုကားဝက်ရှော့မှာတွားဆီကြည့်လိုက်တယ်။ကားဝက်ရှော့မှာဆင်းနေတော့မှပဲဝက်ရှော့ကဝန်ထမ်းဝင်ထားတာကတည်သွားတယ်မြို့တော်ဝင်ရဲ့နိုင်မန်းတန်လာလဲတတိထားမိပြီးနိုင်ကြီးဘယ်ကရလဲဆိုတာကိုရဲတွေကူညီနဲ့ဆင်ပေးလိုက်ကြတယ်။ဒီကမှနိုင်ကြီးကိုကားထဲကနေကောက်ရတယ်ဆိုတာကြောင့်အာကာလည်းသူထင်တာမှန်နေကြောင်းတည်ကြသွားတော့တယ်။ဒါပေမဲ့ဒီတက်သေးလောက်နဲ့ဒိတ်တဲ့ကျတထေကြီးတွေကိုဖမ်းလို့မရတာကြောင့်အာကာလည်းဈေးဝယ်စင်နာပိုင်ရှင်စီကိုသွားပြီးသူ့ကိုယ်သူမောင်စောပါဆိုပြီးတက်သေးတွေမချပြစေချင်ရင်သူချင်းတဲ့နေရာကို၄ရက်စလုံးလာပြီးမီယာတာစီမံကိန်းအတွက်သဘောတူစာချုပ်လက်မှတ်ထိုးပေးဖို့လာပြောတယ်။အာကာလည်းချိန်ထားတဲ့နေရာမှာစောင့်နေပေမဲ့တထေကြီးတွေမလာဘဲအာကာကိုပဲတနက်နဲ့ဖမ်းခေါ်သွားတယ်။ဒါပေမဲ့ရဲတွေပိတ်ထားတာကြောင့်အာကာလည်းပြန်လွတ်သွားရတယ်။အာကာလည်းသူ့ကြံစီမောင်မင်းနာကြောင့်နောက်တစ်မျိုးပြောင်းကြံလိုက်ပြီးတရင်သာရှင်းလင်းပွဲလုပ်ကသူ့ကိုယ်သူမောင်စောပါဆိုပြီးကြေညာလိုက်တော့တယ်။ဒါပေမဲ့တရားခံတွေကပါဝါကြီးလွန်းတာကြောင့်တရားဥပဒေအရရေးယူဖို့ခက်ရင်တယ်လို့ပြောလိုက်တာကြောင့်ပြည်သူတွေကလည်းဆန္ဒပြမှုတွေပြုလုပ်နေကြပြီးဟိုးလေးတကြောကြောပြန်ဖြစ်သွားပြန်တယ်။ဒါကြောင့်အစိုးရကလည်းနိုင်ငံတော်ကအတော်ဆုံးတရားသူကြီးတွေစုဖွဲ့ပြီးအမှုကိုစစ်ဆေးပေးမယ်လို့ထုတ်ပြန်လိုက်ရပါပြီ။တရေကြီးလေးရောက်လည်းဒီအချိန်မှအချိန်မကန်မီလက်မကန်မီတွေဖြစ်ကုန်ပြီးဒီတစ်ခါတော့အာကာချင်းနဲ့အတိုင်းနေရာကိုလာဖို့ဆုံးဖြတ်လိုက်ကြတယ်။ဒါပေမဲ့အာကာကဒီတစ်ခါတော့သူကိုယ်တိုင်မလာသေးဘဲသူ့တငယ်ချင်းကိုပဲမော်တော်ဘုတ်နဲ့ခေါ်ခိုင်းလိုက်တော့တယ်။
ကန်းကိုရောက်မှာအာကာတယောက်ရောက်ချလာပြီးကားရဲကိုခေါ်ကတက်တွေမချပြစေချင်မိရထားစီမံကိန်းကိုသဘောတူကြောင်းလက်မှတ်ထိုးပေးဖို့ပြောလိုက်တယ်။တရေကြီးတွေလည်းအာကာကမောင်စောပဲလို့ထင်ပြီးစာချုပ်ကိုလက်မှတ်ထိုးပေးလိုက်ကြတယ်။ဒါပြင်အာကာမေးလို့မြို့တော်ဝင်ကိုတက်ခဲ့တဲ့ကြောင်းကိုအမှန်တိုင်းအသေးစိတ်ပြောပြလိုက်ကြပြီးအာကာက CCTV နဲ့ခိုးရိုက်ထားတာကိုတော့မသိလိုက်ကြပါဘူး။တရေကြီးတွေကလည်းသူတို့ရဲ့အကြံတိုင်းလက်မှတ်ထိုးပေးပြီးတာနဲ့အာကာကိုတနက်နဲ့ချိန်ပြီးနှုတ်ပိတ်ဖို့ကြံကမှကားကရေလေကောင်ကလေပေါ်ရောက်နေမှန်းသိလိုက်ရတယ်။မထူဘူးဆိုပြီးအာကကိုရှင်းပြဖို့ကြိုးစားပေမဲ့အာနေအစီပိတ်နေတဲ့တရေကြီးလေးယောက်ကအာကကိုလဲအောင်တော့မလုပ်နိုင်ပဲကားထဲမှာပဲအပိတ်ခံလိုက်ရပါပြီ။အဲဒီနောက်အာကလည်းတရားရုံမှာမိရထားစီမံကိန်းသဘောတူညီချက်ကိုတင်သွင်းလိုက်ပြီး CCTV ကိုပြန်ပြကအမှုမှန်ပေါ်သွားတာကြောင့်တရေကြီးလေးယောက်ကိုလည်းရေလေကောင်မှတခါတည်းဖမ်းပေးပြီးသားဖြစ်သွားတော့တယ်။နောက်တရားရောက်မှာတော့အာကကိုကျေးဇူးတင်ကြောင်းမောင်စောကစာပို့လိုက်ပြီးမောင်စောဘာလုပ်လဲဆိုတာကိုတော့ဒရတာကြီးကပြောမပြသွားပါဘူး။အားလုံးကိုကျေးဇူးတင်ပါတယ်။